မိမမြူလေးတော့ရပါပြီအမအမေကွန်းတည်းအရင်ဖြေမိတာပဲဘယ်သူမှလည်းမမေးပဲနဲ့အမတော့ဘယ်သူမေးတော့ဟုတ်လားမေးပါလားအဲ့ဒါဆိုကိုတော်ဝင်နေရှင်းရမှာဒီကိစ္စတွေ့မယ်တွေ့မယ်ကိုတော်ဝင်ကိုတော်ဝင်ယူတဲ့အချိန်ကျရင်တော့စဉ်းစားမယ်လို့ပြောပေးအဲဝမ်းတာတာပေါ့ဘာလို့လဲဆိုတော့အသက်ငယ်ငယ်လေးနဲ့ဒီလိုမျိုးပြုံးဆောင်မှုတွေလုံးနိုင်တယ်ဒါကိုလည်းပြိဿကလက်ခံတယ်အနုပညာသမားတွေကလက်ခံတယ်ပေါ့နော်ပြီးတော့ကိုယ်နဲ့ส่งแก่ได้อส่งนี่တော့ရှိတယ်ဒါပေမဲ့အများကြီးမส่งရတယ်ပဲမယ်ส่งแก่ได้อส่งလေးမှာလဲဟိုပေါ့အာသူ့ရဲ့အဲ့လိုဖေးမမှုလေးတွေအဲ့လိုကူညီမှုလေးအဲ့လိုမျိုးလေးလည်းအမှတ်ရရှိပါတယ်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဒါလာဗန်ဒါကတော့ကျွန်တော်တို့ဟိုဗီဒီယိုခစ်တွေတဲ့ကျွန်တော်တို့အများကြီးလက်တွဲခဲ့တယ်အာလာပြီးတော့ဝင်ရတာဖြစ်တယ်ပေါ့နော်ပြီးတော့ပါတဲ့တေးဥဆောင်နေရအောင်အကုန်လုံးကိုဝင်ရမယ်သူတွေဖြစ်တယ်ပြော်မားတို့နဲ့လည်းဆက်ပြီးတော့လှုပ်တွေလှုပ်ဖို့တွေရှိပါတယ်အဲ့တော့လာပြီးတော့ဝင်ရတာပါဟုတ်ကဲ့မင်းကြီးရဲ့တော့ဆုံးနားနေရမယ်ကျွန်တော်ဝတ်ထားဆိုရှင်အိတ်ကဗာဆာချီ made in italy ဖနက်ကလည်းဗာဆာချီ made in italy limited edition ကိုအခုဝတ်ထားတဲ့အင်ဂျီဆိုဒိုရှီ and gabbana ထူတာလေ underwear တော့မှာပဲလေ brand name ဝတ်တော့တော့ဒါတော့ဟိုအကုန်လုံးပေါ့နော်ပြိသက်တရားအရင်ကတည်းကမျောနေတဲ့ကားလေအဲ့တော့ဒါပြီးတော့ကျွန်တော်လည်းအခုချိန်မှာအကယ်ဒမီရသွားတော့じゃဒါပို့ပြီးတော့စိတ်ကြီးဝင်လို့ရသွားတာပေါ့လေနော်ဟုတ်အာဒါကတော့ तू ကဟိုပြိတ္တအလုံးနဲ့တည်ပြီးသားပါဗောနော်အခုအရန်ပေါက်နေဥကုန်လဲဟိုဒါ तू အရင်ဟိုးအရင်အချိန်နေကြတဲ့အဆိုပေမဲ့သူ့ရဲ့တိုးဆောင်မှုကဒါလုံးဝအကယ်ဒမီတန်းဝင်နေရပေါ့နော်အဲဟုတ်ကဲ့အာဝမ်းတာတာပေါ့ဘာလို့လဲဆိုတော့အသက်ငယ်ငယ်လေးနဲ့ဒီလိုမျိုးတိုးဆောင်မှုတွေလုံးနိုင်တယ်ဒါကိုလည်းပြိတ္တကလက်ခံတယ်အနုပညာသမားတွေကလက်ခံတယ်ဗောနော်ပြီးတော့ကိုယ်နဲ့ส่งแก่ได้อส่งนี่ก็ရှိတယ်ဒါပေမဲ့အများကြီးမส่งရတယ်ပဲမယ်ส่งแก่ได้อส่งนี่မှာလဲဟိုပေါ့အဲသူ့ရဲ့အဲ့လိုဖေးမမှုလေးတွေအဲ့လိုကူညီမှုလေးအဲ့လိုမျိုးလေးလဲအမှတ်ရရှိပါတယ်ဟုတ်ကဲ့ဟုတ်အဲ့လိုထွေထူးရတော့မဟုတ်ပါဘူးကျွန်တော်ဒီအစိုးရတွေနေနေရမှာส่งတော့ဆိုလို့ရှိရင်ကျွန်တော်အသိတဲ့အတိုင်းမှာအမှတွလို့တွဲလောင်းနေနေလေခံပါလို့ရတော့အမှဆွဲကြိုးတွေနေဆိုလို့ရှိရင်အမှတော့ကူညီပေးလိုက်ပါအောင်လဲဟုတ်အဲ့မှာဆိုလို့ရှိရင်အဲ့သူ့ရဲ့နောက်ကလူတွေကူပေးလိုက်အောင်အမှမင်းတို့ဝယ်တယောက်တည်းမင်းတို့ဝယ်တယောက်တည်းလုံနေရတာပေါ့နော်သူ့မှာဟိုဆွဲကြိုးတွေရောအုတ်ထုတ်တွေရောအဲ့လိုမျိုးလေးပေါ့အဲဖိဖိမမရှိပါတယ်ဟုတ်တကယ်တော့လေသူတို့ကဟိုကျွန်တော်အနုပညာနဲ့ထပ်တူကြရတယ်သူတို့တွေအရင်ဘလိုပွဲမျိုးကိုသူတို့အားခဲထားကြတာပေါ့နော်ရှေ့မှာကကျွန်တော်တို့ကပရက်ရှိုးတွေပဲရှိတာဒီလိုပရက်ရှိုးဆိုတာလေကိုယ်တိုင်တခုတကလာပြီးဝင်ရမှာလေအခုလိုဖန်မီတင်ဆိုသူတို့အရင်အားခဲထားတဲ့ပွဲတခုဖြစ်တယ်ဒါပေမဲ့ကျွန်တော်အဲ့လောက်ထိမထင်ထားဘူးတကယ်မထင်ထားတာဩအလွန်လာပန်းစည်းဒီငါးစည်းလောက်နဲ့ဘလောက်ပဲစဉ်းစားမှထင်တာဒါပေမဲ့မဟုတ်ဘူးတကယ်ဟိုတော့တကယ်ဘဝမှာမရဘူးတဲ့ပျော်ရွှင်မှုတွေကြည်နူးမှုတွေရခဲ့လိုက်တယ်လို့ပဲပြောရမှာပေါ့လေဟုတ်အဓိကတော့အမေပဲပေါ့နော်ကျွန်တော်အခုကအလုပ်တရားစူးစမ်းရတာဆိုတော့ကျွန်တော်နောက်ဆိုရင်တော့ဒီဆိုင်ကရတဲ့ဝင်ငွေအကုန်လုံးအမေဟိုတော့ဟိုအမေအတွက်ရလို့အဲ့လိုမျိုးစဉ်းစားထားတာဖြစ်တဲ့တော့ပေါ့နော်အခုကတော့ဆိုင်ကစာဖွင့်တဲ့အချိန်ဆိုတော့အထက်ပဲရှိသေးတယ်အထက်ပတ်စံရမလာသေးဘူးဝင်ငွေတခုရမလာသေးဘူးအဲ့တော့じゃဒီじゃရတဲ့အနုပညာရေးတွေကတော့အမေကိုပဲပေးတာပါဟုတ်ကဲ့မိမမြူလေးတော့ရပါပြီအမအမေကွန်းတည်းကအရင်ဖြေမိတာပဲဘယ်သူမှလည်းမမေးပဲနဲ့အမတော့ဘယ်သူမေးတော့ဟုတ်လားမေးပါလားအဲ့ဒါဆိုကိုတော်ဝင်နေရှင်းရမှာဒီကိစ္စတွေ့မယ်တွေ့မယ်ကိုတော်ဝင်ကိုတော်ဝင်ယူတဲ့အချိန်ကျရင်တော့စဉ်းစားမယ်လို့ပြောပေးဟုတ်ကဲ့ဒါကပြိဿတ်ကိုဘယ်လိုပြောရမလဲဒါအခုလိုကာလတွေမှာပြိဿတ်တွေအတွက်အန်တတိန်မန့်တစ်ခုဖြစ်တယ်ဟိုအဓိကအရင်ကတည်းကပြိဿတ်မျောလင်းပြီးသားကားပေါ့နော်ကွန်မန့်နေကြည့်ရင်လည်းသိမှာပါအရင်ကတည်းကကြည့်ချင်နေကြပြီဆိုတော့အခုတကယ်ကြည့်ရပါပြီလို့တော့အများကြီးအားပေးပါလို့ပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အာပြိဿတ်တွေကကျွန်တော်တကယ် surprise အများကြီးတိုက်ခဲ့ပါတယ်အဲ့တော့ပြိဿတ်တွေပြန်ပြီး surprise တိုက်မဲ့ season တွေလည်းရှိပါတယ်လို့ဟုတ်ကဲ့မဟုတ်ပါဘူးကျွန်တော်အလုပ်တွေပေါ့နော်သူတို့မျောမှန်းထားတဲ့နေရာတွေကြောင့်ကျွန်တော်စူးစမ်းထားတယ်အဲ့ဒီသတင်းလေးတွေကျွန်တော်မကြခင်ပြောပြပေးပါမယ်လို့